そう言えるな俺の夢を信じる俺の夢を信じる俺の夢を信じる ကျောင်းရည်တွင်ယုံကြည်ခြင်းနဲ့တင်တော်တနင်္ဂနွေနေ့ဝပြုကိုယ်ွယ်ခြင်းအစီအစဉ်ကိုအွန်လိုင်းမှာပြုလုပ်ဖို့ရန်အချိန်ကြောက်ရောက်ပြီဖြစ်တဲ့အတွက်ကြောင့်မလို့ကျောင်းရည်တွင်Facebook ကိုမဆာတော်မူသောကြောင့်အတော်တော်ရေးနိုင်ဝမ်းမြောက်ပါမည်63ခုမြောက်သောဆာလံအပိုင်းငယ်6တင်ထိုင်နိုင်ပါပြီအထူးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှဝပြုခြင်းနဲ့ဆိုင်တဲ့ပဏာမကျမ်းစာတော်မြတ်တစ်ပိုက်ကိုဖတ်ချင်ပါတယ်တရား3ခုမြောက်သောဆာလံအပိုင်းငယ်1မှ2အိုးငါဝိငင်သာရဖျားကိုကောင်းကြီးပေးလောငါ၏အထဲမှာရှိသည်များတို့တန်ရှင်သောနာမတော်ကိုကောင်းကြီးပေးကြလောကျေးဇူးတော်အပေါင်းကိုမမေ့လျော့နှင့်အာမင်အစီအစဉ်အတွဲဆမကြီးလီလီမြတ်တင်ကနေပြောမှဆက်ကပ်ဆုတောင်းပေးမှာဖြစ်ပါတယ်ဆုတောင်းကြပါစို့နန္ဒကုရှင်မြတ်စွာဘုရားကိုရောကျေးဇူးတင်ပါ၏ဒီချိန်တိုင်းမှာကိုရောဘုရားသခင်သည်သားသမီးတို့အတွက်အကောင်းဆုံးပြင်ဆင်လုပ်ဆောင်ပေးသောကြောင့်ကျေးဇူးတင်ပါ၏ပါယခုချိန်၌ဘုပြုကိုဝဲချင်းအစီအစဉ်၌ကိုရောအတူပါရှိပြီးကောင်းချီးပေးပါကြားမဲ့ဒေသနာတရားတော်မှာစ၍စီစဉ်အားလုံးတစ်ခုစီတို့အပေါ်၌ဘုရားသခင်ဝိညာဉ်တော်အဆိုးကောင်းချီးပေးပါနောက်ဘတ်တော်ဝေငှမဲ့သားဆရာကိုလည်းဘုရားသခင်အသုံးပြုလျက်ကောင်းချီးပေးပါကြားသူအရောက်တိုင်းအတွက်နှုတ်ကပတ်တော်တည်ဆောက်เสียဖြစ်စေပြီးနှလုံးသားထဲမှာခွန်အားရသည့်အတိုင်းသူတစ်ပါးကိုလည်းပြန်လည်ဝင်ကခွန်အားပေးရတဲ့အခွင့်ကိုလည်းပေးသနာပါဤအစီအစဉ်၏အစလည်းဆုံးတန်ရှင်းသောဝိညာဉ်တော်ဘုရားတကူဆင့်သက်ကြွားလာလျက်အရောက်တိုင်းသောသားသမီးတို့ကိုအဆူကောင်းချီးပေးပါမည်အကြောင်းသခင်ယေရှုခရစ်တော်နာမကိုအမိပြုကယူသည်ချင်းနဲ့ဆုတောင်းဆက်ကအနန္တပါ၏အဖမြတ်စွာဘုရားအာမင်အစီအစဉ်တွေစကတ်ဆူတောင်းပေးတဲ့ဆမကြီးကိုထူပဲကျေးဇူးတင်ပါတယ်။ဆက်လက်ပြီးတော့မှကျမတို့ပရိသတ်နဲ့အတူတကွဂုဏ်တော်ချီးမွမ်းဖို့ရန်ဖြစ်ပါတယ်။တန်ပေါ်မှာအမတ်စဉ်38တန်ရှင်တော်မူခြင်းသူကိုအတူတကွမတ္တထလက်ချီးမွမ်းကိုကြွယ်ကြပါစို့။单身单身单身，安娜娜家过敏，奶奶嫂嫂过敏。
ဒီနေ့ကျွန်တော်တို့ရဲ့ဆက်ဆံမှုတွေကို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 ကျွန်တော်တို့ရဲ့ဆ
ဒီခုချိန်မှာပြန်လည်အဖြစ်ခွာယူရမယ့်အချိန်တိုင်းဖြစ်ပါတယ်။အပြန်လည်တူကွာဖတ်ပို့ရန်အတွက်တမုံထဲမှာအမှတ်စဉ်30တမုံစာအုပ်ထဲမှာအမှတ်စဉ်30ဝိပုကိုွယ်ခြင်း၌ရှင်လန်းအားရခြင်း95ခုမြောက်သောစာလံတင့်မခွန်96ခုမြောက်သောစာလံတင့်မ6ဖြစ်ပါတယ်။တွေ့လင်းကျွန်တော်မှဦးဆောင်ပြီးတော့အကြံပေးပါမယ်။လာကြထာရဖျားအားရှင်လန်းစာသချင်းဆိုကြကုန်အံငါတို့သည်ကဲတင်ချင်းတို့ရောက်ရာကြောက်ကိုကျူးအေးကြကုန်အံကျေးဇူးတော်ကိုချီးမွမ်းလျက်ရှိတော်သူဝိရစာလံချင်းကိုဆိုလျက်ကျူးအေးတော်အတန်ကိုပြုကြကုန်အံထာဝရဘုရားသည်ကြီးမြတ်တော်ဘုရားဘုရားတကားတို့ထက်ကြီးမြတ်သောဘုရင်ဖြစ်တော်မူ၏ဤကြီးနည်းအရာရတ်တို့သည်ရတ်တော်မှရှိကြ၏တောင်းပေတို့ကိုလည်းပိုင်တော်မူ၏ပင်လေကို၎င်းဖန်ဆင်းပိုင်သားတော်မူ၏ကောင်းကိုလည်းလက်တော်နှင့်ပြုပြင်တော်မူ၏။သာသာပြောကိုကိုပြန်ကြကုန်မှန်။ငါတို့ကိုဖန်ရှင်တော်မူသောသာရပြားရှိတော်၌ဒူးထောက်ကြကုန်မှန်။သာရပြားသည်ငါတို့၏ဖျားဖြစ်တော်မူ၏။ငါတို့လည်းအထံတော်၌ကြက်စားသောသူလက်တော်အောင်၌နေသောသူစုဖြစ်ကြ၏။သာရပြားသည်တော်သူရှင်ကိုဆိုကြလော။ယေရှုအပေါင်းတို့သာရပြားအားသူရှင်ဆိုကြလော။ထာဝရဘုရားသခြင်းဆို၍နာမတော်ကိုကောင်းချီးပေးကြလော့ကဲတင်တော်မူခြင်းတရားကိုတစ်နှစ်ထက်တစ်နှစ်ညွန်ကြားကြလော့ဘုန်းတော်ကိုတပါးမြို့သားတို့၌၎င်းအမွေသောမူတော်တို့ကိုခတ်သိမ်းသောလူမျိုးတို့၌၎င်းပေါ်ပြကြလော့ထာဝရဘုရားသည်ကြီးမြတ်၍အလွန်ချီးမွမ်းဖွယ်ဖြစ်တော်မူ၏ဘုရားတကားတို့ထက်ကြောက်ရွံ့ဖွယ်ဖြစ်တော်မူ၏ဘာလို့တလို့ဒီအရှိတများတို့ဒီချင်းဤတက်ဖြစ်ကြ၏ထာဝရဘုရားမူကားကိုပေါင်းပင်ကိုဖန်ဆင်းတော်မူ၏ဒီလူကဖတ်ကြပါစို့ဘုံတဘောအနုဘောသည်ရှေ့တော်၌ရှိအစွမ်းတတိနေကောအတ္တိလည်းတန်ရှင်းရဌာနတော်၌ရှိအာမင်ဒီလူကဖတ်ကြတော်သူရောက်ချင်၌ဘုရားရှင်ကောင်းချီးပေးပါစေပြန်လည်ကိုဦးဆောင်ပေးသွားတယ်ဆရာဆိုရဲ့ကိုထူပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှကျမတို့ပေးလူချင်းဝတ်ပြုရမယ့်အချိန်အတိုင်းဖြစ်ပါတယ်ပေးလူချင်းဝတ်ပြုနေစဉ်မှာဒေတန်ရှင်စောအောင်မျိုးဓမ္မကုန်းတော်ချီးမွမ်းခြင်းကြားရမှာဖြစ်ပါတယ်တစ်ဆက်တည်းမှာပဲလူတော်ငွေစက္ကတ်ချင်းကိုတော့ဆရာဒဲနီကနေပြီးတော့မှဆူတောင်းစက္ကတ်ပေးမှာဖြစ်ပါတယ်ကြည့်ရှုနေကြရဲဆရာသမားညီကောင်တို့ရောက်ဆိုင်ကိုယေရှုနာမ၌မင်္ဂလာပါလို့နှုတ်ဆက်ပါတယ်။ဒီနေ့ဒီဆိုချီးမွမ်းခြင်းတဲ့ချင်းလေးရဲ့ခေါင်းစဉ်ကတော့ညားစွာအထဲမှကျွန်ုပ်ကိုမှလို့မြည်ရပါတယ်။ဒီလိုပါဆင်ရင်ခွန်ရေးကြပါစို့။တခါကျနာခြင်းစရာတွေတွေ့ကြုံနေရလေရစံရတဲ့နာမလေးအခက်ခဲပုံစံအချီနီတော့မဟုတ်ပါကျွန်ုပ်ရဲ့ဝိညာဉ်ကြိုးပုံပေးကြွေးတယ်ဇာတိတဘောညာဆုံငါရှောက်ခဲ့တယ်ဒီလမ်းမကြီးသမားတခါကျဆုံးစံနောက်ရှမှုတွေကြုံရလေမခံနိုင်တဲ့ဆုံးစံနောက်ရှခြင်းကိုကိုရချင်တော့ကိုပေးမထွေပါထွံ့မြောက်ရလန့်ကိုအမြဲတမ်းပြင်ဆင်ပေးတယ်အမှုတော်တဲ့ပါဝင်မလူတော်တွေညာမတော်မတဲ့ကျွန်ုပ်ကမရွေးချယ်နေအမှုတော်တဲ့ပါဝင်မလူကုန်တဲ့များကြီးဝဲမပ
ကျွန်တော်ကျွန်မတို့ပြုရရိုးတည်လင်းမှုဆောင်စကအနေကြောင့်ဖတ်တာတော့မြတ်စွာဘုရားဖြစ်ခြင်းအာမင်း လူရုံဝေစကပ်ပြီးတဲ့ဆရာဒန်နီအပေါ်နဲ့တော်လကောင်းကိုတော့ချီးမွမ်းပေးသွားတော့ဒေသရှင်စောအောင်မျိုးအပေါ်နဲ့တော်လကောင်းပါဝင်ကြကုန်တော့အွန်လိုင်းမှာဓမ္မမိတ်ဆွေဒီကိုမွန်မမများအားလုံးကိုဖျားခင်ထံတော်ပါမှာကောင်းချီးမင်္ဂလာခံစားတက်ရောက်ပါစေဆက်လက်ပြီးတော့မှကျွန်တော်တို့နှုတ်ကပတ်တော် ဝင်ငါပေးမဲ့ဆရာတော်ကတော့ကြောက်ရွံ့ရုပ်ချင်းချင်းတင်းတော့ရဲ့အဖတ်တင်းဦးဆရာတော်ဖြစ်တဲ့ဆရာတော်ဦးနုံနုံကနေပြီးတော့မှကျမတို့ကိုဝင်ငါပေးမှဖြစ်ပါတယ်။တစ်ဆက်ထဲမှာပဲတန်ရှိတဲ့ကြောင့်ရဆရာများနဲ့အတူတန်ရှိတဲ့အစီအစဉ်များကိုဆရာတော်ကနေပြီးတော့မှဆက်လက်ဦးဆောင်တော့မှဖြစ်ပါတယ်။
mingla shi do na na khin chain kha tamya nai chao yi twin yong chi chin ne chin tin naw ye online service ma chao yi twin fake baptist church page ka ni win yaung chi shu ni de a the tu tin da mya ne de kwa myama bi tu bi lo ma dhamma prik ta mya ka ba nai ngan ti ti pi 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 twin pi pa ma chi shu ni de chit daw ni ko maung ma a long ko yesu khristo na ma a phin mingla ba lo nwe thwe so a nok khon sat ta lo tin naw a long paw night to shin yesu khristo tan naw ba ma jesu gyu na ne ရင်သက်ချင်းကောင်းကြီးမင်္ဂလာတက်ရောက်ပါစေ။နှုတ်ကပတော်တော်ဆက်ကဆုတောင်းကြပါစို့။ဘုရားသခင်ယေရှုတင်ပါれ။တရပီးတရလွန်မြောက်တာကိုရောကျွန်တော်ကိုလမ်းပြကွယ်ကာလို့ဖြစ်တယ်။အသက်ရှင်ရလို့ယေရှုတင်တယ်။အသက်ရှူရလို့ယေရှုတင်တယ်။အသက်ရှိနေသေးလို့ချီးမွမ်းပါれ။ဒီကနေ့လဲမေလ22ရက်နေ့ထီတာဝန်ယူသောဘုရားသခင်ကာလစမြတ်တာဝန်ယူပါ။ယေရှုနေတဲ့ online ပရိသတ်အားလုံးကိုကောင်းချီးပေးပါれ။ကျွန်တော်ပြောတာချက်ကိုတော့ပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါれဖျားအာမင်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါれကျွန်ကောင်းစဉ်တစ်ခုကိုကျွန်လိလာနေတာဖြစ်ပါれအဲကျွန်ရဲ့ကောင်းစဉ်လေးကိုကျွန်မသွားခင်မှာပေါ့နော်အဖြစ်ပြက်လေးဆိုတာထပ်ပေါ့နော်စကလုံးလေးတစ်လုံးဖော်ပြခြင်းပါれအဲ့တော့ဗါလင်းဆိုတော့လောကမှာတဲ့ဒုက္ခပြဿနာတွေ့တဲ့အခါစိတ်တက်ကြနေမဲ့အစားတဲ့သူကြတဲ့အဖော်နဲ့ခဏတွေ့နေတယ်လို့ခံယူခြင်းကပိုကောင်းပါလေတဲ့ပြောမယ်လောကမှာတဲ့ဒုက္ခပြဿနာတွေ့တဲ့အခါသင်စိတ်တက်ကြနေမဲ့အစားတဲ့သူကြတဲ့အဖော်တယောက်နဲ့သင်ခဏတွေ့နေရတယ်လို့ခံယူခြင်းကပိုပြီးကောင်းတယ်ဒါကြလေကျွန်တော်တို့ကဒုက္ခပြဿနာတွေ့ရင်စိတ်တက်ကြပြီးတော့ပြဿနာကဖျားထက်ကြီးသွားတော့ပြဿနာနိုင်သွားတာတကယ်တော့ဖယားကပြဿနာထက်ကြီးတာမိတ်ဆွေတကယ်လေကျွန်တော်တို့ကပြဿနာရဲ့လွှမ်းမိုးမှုမခံမဲဖယားရဲ့လွှမ်းမိုးမှုကိုခံမယ်ဆိုတာကိုအပြေးချင်တာတော့ကျွန်တော်ကျွန်တော်အလုံးသိတယ်ယောဘဆိုတာတကယ်တော့ तू ကဒုက္ခနဲ့တွေ့ခဲ့ရတာဒါပေမဲ့ तू ကဒုက္ခနဲ့တွေ့တဲ့အခါမှာ तू ကထူးခြားတဲ့အဖို့လို့ဒီပြဿနာဒုက္ခကို तू ခံယူလိုက်တော့ तू ချက်သုံးချက်ထူးခြားမှုတွေ့ရတယ်နံပါတ်1က तू အတွေ့အကြုံရသွားတယ်နံပါတ်2 तू ရင့်ကျက်သွားတယ်နံပါတ်3သီးခံတတ်တာပြန်ပြောမယ်ဘဝမှာဒုက္ခပြဿနာနဲ့တွေ့တဲ့သူကဖျားနဲ့ရင်ဆိုင်ပြီးအောင်မြင်သွားတဲ့သူတွေမှာသူတို့သုံးချက်အမြဲပြန်ခံစားနံပါတ်1အဲ့ဒုက္ခကြောင့်သူအတွေ့အကြုံရတယ်နံပါတ်2သူပူရင်းကြလာတယ်နံပါတ်1ပူနံပါတ်3ပါလေသီးခံတတ်လာနံပါတ်4ကတော့ယောဘနှစ်ဆက်ကောင်းကြီးခံစားအော်ဒီကနေ့ချက်သုံးညီကိုမောင်တို့အများအားပေးခြင်းလေအသက်တာမှာဒုက္ခပြဿနာကဖရာသခင်ကတင့်ကိုပိုရင့်ချက်ဖို့ဒီဒုက္ခတွေခဏထည့်ထားတာဖြစ်တယ်ပူတိခံတတ်ဖို့ပူပြီးတော့အတွေ့အကြုံရဖို့ဖြစ်တယ်ဖရာနာမှာပုံချပါစေတခါတော့ဟာတဲ့ဖရာကြောင့်ဂိတ်ဆောင်တဲ့လူကြောင့်ညံ့ဆောင်ပေါ့တော့ညံ့ဆောင်ဆိုတော့ညံ့ဆောင်ဆိုတော့လေတိတခါတော့ဟာအဲ့ဒါမပြောခင်ပေါ့ညံ့ဆောင်သူတယောက်လာလျှောက်တယ်တဲ့တတိယရှင်မှာညံ့ဆောင်လာလျှောက်တာဘာပါလာလဲဆိုအိယာခဲနဲ့ခေါင်းပါလာတယ်အဲ့ဒီကလည်းအလုပ်ဖြုတ်လိုက်ကိုဘာကြောင့်လဲဆိုညဆောင်လာလျှောက်တယ်ဆိုကြတဲ့ဓမီပါမယ်ဟာလားနော်သူနဲ့သက်ဆိုင်တာပါမှာဘဲခေါင်းအုံးနဲ့ဖြာနဲ့ပါတယ်ဆိုကြတဲ့ဒါအိမ်မဲ့ညဆောင်လေအဲ့တော့ဟိုကဖြုတ်လိုက်တာဗောအခုလည်းဖြာเจ้าညဆောင်တဲ့တယောက်ကနော်သူညဆောင်ရင်လည်းအိမ်ငိုင်းလားအဲ့ချိန်မှာသင်းအောင်ဆရာညတကောင်နော်အသင်းတော်ဆင်းပြီးပတ်ကြည့်တော့အဲ့မှာညဆောင်ကအိမ်ငိုင်းအင်းငိုင်းနေပြီမဲ့သတင်းအောင်ဆရာခြေတန်ကြတော့သတ်နတ်အရင်လုံပါနတ်တယ်ဗျာ။နော်သတင်းအောင်ဆရာခြေတန်ကြတော့ဆရာရဲ့ခြေတန်သူအမြဲကြနေကြဆိုတော့သတ်ပါနတ်တယ်။အဲ့ချိန်မှာသူကအင်းငိုင်းရင်းနဲ့ဆရာသူ့အနားလေးရောက်တော့အာမင်။နားအဲ့လိုလဲပြောလေဆရာသူ့ကောင်းကြီးလေ။အော်မင်းကမနက်ဖြန်မနက်တော့လဖိဘူးဆိုတတ်ပြီးတော့။အော်နေတက်ထိုင်တက်လိုက်တာအာမင်းနဲ့သူအနိုင်ယူလိုက်တာ။နော်အဲ့တော့ဒီကနေ့တခါလေးကျွန်တော်ရဲ့သက်တာနော်ဒုက္ခပြဿနာတော့တခါလေးတွေ့ရပြီမဲ့ဒီပြဿနာကိုကျွန်တော်ကအာမင်းမထူးနိုင်တာလားဒါမို့အာမင်းထူးပြီးဖရားနဲ့ရင်ဆိုင်ပါလားစဉ်းစားခုနညဆောင်ကတော့ချော်လေးရောထိုင်လှုပ်လိုက်တာအဲပေါက်ဆူးတော်ရသွားသေးတယ်ဒီကနေ့ဘဝမှာလည်းပြဿနာဖြစ်တိုင်းဆုံးရှုံးသွားတာမှမဟုတ်တာကျွန်တော်ပူရင်ကျက်ဖို့ပူတွေ့ကြုံနေရဖို့ဘုရားသခင်ကတုံ့သင်တာဖြစ်တယ်ဒါကိုကျွန်တော်ကနားလည်ရမှာဖြစ်တယ်တောင်ဒီနေ့လိလာနေတဲ့ခေါင်းစဉ်အဆုံးတိုင်အောင်ကောင်းပါဒီကနေ့တော်တော်ပြကောင်းခိုင်းတာမဟုတ်အစကောင်းပြီးအဆုံးမကောင်းခိုင်းတာမဟုတ်အဆုံးတိုင်အောင်ကောင်းခိုင်းတာကျမ်းစာထဲမှာအဆုံးတိုင်အောင်ကောင်းတဲ့တကယ်ကောင်းတဲ့သူတွေရဲ့အသက်တာလိလာရင်
တို့ဒုက္ခတွေကိုဖះနဲ့ရင်ဆိုင်လို့ဖះခွန်အားပေးခြင်းကြောင့်တို့အောင်မြင်ခဲ့တာဖြစ်တယ်။တော့နှစ်တိခန်းကြီး၄ငွေ98ကဒီလိုပြောပါတယ်။ကောင်းစွာသောတိုက်လှန်ခြင်းကိုပြုပြီးပြည့်ရသောလမ်းကိုဆုံးတိုင်အောင်ပြည့်ပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဓမ္မတရားဖူသည်ငါဖို့တူထားလျက်ရှိတယ်။နောက်အတော့ကျမ်းစာမှာဓမ္မတော်ကြီးရှင်ဘောလူကပြောတယ်။အဆုံးတိုင်အောင်သစ္စာရှိစွာကောင်းစွာအသက်ရှင်ကောင်းငင်မှာတရားဖူရမယ်လို့ပြောတယ်။အဲ့တော့ကျွန်တော်ဒီခေါင်းစဉ်အောက်မှာလူ၄ယောက်ကြောင်းကျွန်တော်လေ့လာနေတာလုံးနဲ့ဘက်ကတယောက်ကြောင်းပဲပြောပြီးသေးတယ်ဒီကနေ့ဒုတိယကြောင်းနဲ့ပြီးသလောက်ကျဆက်သွားမှာဖြစ်တယ်နံပါတ်1ပထမတစ်ယောက်ကရှောင်းမုံရှောင်းမုံအစကောင်းတဲ့အဆုံးမကောင်းဘူးတောင်ရခန်းကြီး7ငယ်9ကနေ73ထိပြန်ကျော်သူ့ကြောင်းတွေ့ရမယ်သူ့ဘဝအစအရန်ကောင်းတယ်ဘုရားခင်ရအောင်သူ့ပြောရမြေပါလို့ခြင်းလေတဲ့စီစဉ်ယူမလားဘာယူမလဲပြောကြိုက်တာတော့သူ့ဘာပြောလဲညံပညာပဲတောင်းတောင်းရှောင်းမုံတုတ်တန်စကားပေါင်း3000ကျော်ရေးခဲ့တစ်ချင်း1005ဘုတ်ဆက်ခဲ့စကားပြောတော့မယ်ဆိုတခြားတိုင်းပြည်ကမိညီမင်းသားတွေပေါ့နော်ဘရင်ရဲ့သားသမီးတွေကပတ်စံရွှေငွေကိုအထုတ်လိုက်ကြိုင်ပြီးလာပြီးတော့ထိုင်နာထောင်အောင်အဲ့လောက်ထိဘုရားသခင်သူ့ညံပြည်ညာပေးပလိုက်သူအစရန်ကောင်းတယ်ဒါပေမဲ့နောက်ပိုင်းမှာမိမတထောင်ယူပြီးလမ်းလွဲပြီးအခြားအရာတွေသူကိုယ်ကိုွယ်တဲ့ခါဘုရားသခင်ကသူ့ကိုသူ့လက်ထပ်ပြီးသူ့သားလက်ထပ်မှာတိုက်ပြီးနှချမ်းကွဲသွားအဲ့တော့သူကအစကောင်းတယ်အဆုံးမကောင်းတော့ဆုံးရှုံးမှုဝင်လာတယ်ဒါသူကြောင့်ကျွန်တော်များကြီးလေ့လာခဲ့ပြီဖြစ်တယ်။ဒါအောင်ဒီကနေ့ 1.2K ကျော်ချစ်ရှုနေတဲ့ချစ်တော်ညီကိုမောင်မများအပြည့်ချင်တဲ့အသက်တာမှာအစကောင်းသလိုအလေအဆုံးထိကောင်းရမယ်ဆိုတာကိုတွေ့ရတယ်။ဒါအောင်ရှောင်းမုံအသက်တာကဲသို့အစကောင်းအဆုံးမကောင်းတဲ့အသက်တာမဖြစ်မိဖို့နံပါတ်1အပြည့်ချင်တယ်။နံပါတ်2ဒုတိယတစ်ယောက်ကသူကအစကောင်းတဲ့အဆုံးမကောင်းတာသူကြောက်။အစအရန်ကောင်းတာသူကောင်းတာမှအလွန်ကောင်းသူကဘယ်သူမှမလုံနိုင်တဲ့ကိစ္စသူလုပ်တယ်သူလို့ပြောလိုက်တာနဲ့အကုန်သိတယ်အစကောင်းကလားမမေးနဲ့ဒါပေမဲ့အဆုံးကြတော့အလွဲလုပ်လိုက်တာဘသူမှမလုပ်တဲ့ကိစ္စသူလုပ်သွားတယ်အဲ့ဒါမမေးပါဘူးလို့ဒီကနေ့ဘသူလဲလို့မမေးပါဘူးတမ်းပြောမှဖြစ်တယ် no e ဖြစ်တယ် no e ကအစကောင်းတယ်အဆုံးမကောင်းကျွန်တော်အလုံးသိတယ်ဟလားသင်မောဆောက်တယ်ဆိုတော့လွယ်တဲ့ကိစ္စမဟုတ်အိုက်ခဲ့ဒါပေမဲ့သူရအောင်ဆောက်တယ်ဟာသူရဲ့အစပိုင်းကောင်းတားကြီးကတော့အောစရာကောင်းတာပြအောလောက်အောင်ကောင်းတဲ့ပုံကိုလို့ပြောရင်မမအောင်ဘုရားသခင်ပြောတဲ့အတိုင်းသူလုပ်တာတစ်ချက်မှမလွယ်ဘူးသူတော့နောင်းရဲ့တတ်တာစုံလင်ဖြောက်မှတ်တယ်တဲ့ကျန်းစာဖြောက်မှတ်တော်သူလို့ရေးရဲ့စုံလင်တော်သူလို့ရေးတယ်အောစရာဒါပေမဲ့သူကအစုံပိုင်းမှာကဘောက်ချန်ခန်းကြီးကိုငွေ20ရက်နေ28ဒီပိုင်းသူကြောင်းတွေ့ရတယ်ကဘောက်ကို20ရက်နေ28မှာအစုံပိုင်းမှာသူသားကိုသူတော့ချိန်လိုက်တယ်နောက်ဆုံးသူသားမျိုးဆက်ကတော့ခရီးရောက်သွားတယ်အစကောင်းလာရက်နဲ့အဆုံးလွဲသွားတာ။ဘာကြောင့်သွားချိန်ပြီလဲ။စပြည့်ရေမူးတာ။စပြည့်မှာနှမျိုးရှိတယ်။မူးတာရှိတယ်အချိုကြီး။ juice ပေါ့နော်။အချိုကြီးလိုမျိုးချိုတာရှိတယ်။မူးတဲ့စပြည့်ကသူသွားတော့လိုက်။အဲ့မှာသူပြောတာတက်။ကဲတော့ noy ဆိုရဲနာမည်အဓိပ္ပာယ်ကတတ်တာစီတော်သူလို့အဓိပ္ပာယ်ရတယ်။ဆက်စားတော့လုံးမှာ noy ဆိုတာချိန်90ကျော်တွေ့ရပါတယ်။သူအစရန်ကောင်းတယ်။နောင်ကြီးကြောင့်ပြောတိုင်းကျွန်တော်မင်းပြောပြတတ်တဲ့အရာလေးပြန်ပြောပြချင်တယ်။နောင်ကြီးသင်္ဘောဆောက်တဲ့ကမဖြစ်နိုင်တဲ့အချက်လေးချက်ရှိတယ်။နံပါတ်1သူမိုးရွာတာမမြင်ဘူး။နံပါတ်2သူအင်ဂျင်နီယာမဟုတ်ဘူး။မိုးရွာတာမမြင်ဘူးပဲမကြွားစေမယ်ဆိုတော့သူယုံတယ်သူဆောက်တယ်။အင်ဂျင်နီယာမဟုတ်ဘူးဖះညံပေးတယ်ဆောက်တယ်အဆင်ပြေတယ်။နံပါတ်3သူနေတဲ့နေရာနဲ့ပင်လယ်ကမ်းခြေနဲ့သင်္ဘောဆောက်တဲ့နေရာမိုင်120ဝေးတယ်။ဒါပေမဲ့ဖះမိုးနဲ့မျောသွားစေမယ်ဆိုတော့သူယုံတယ်။နံပါတ်4သင်္ဘောဆောက်တဲ့ကြာချိန်120ကြာတယ်။ဒါပေမဲ့သူယုံတယ်အဲ့တော့နောက်တစ်ခုကနောင်းရင်မှာအရန်ထူးဆန်းတဲ့အချက်က तू ကဘုရားစကားရန်နာထောင်တော့ तू တအိမ်လုံးကသူ့စကားကိုပြန်နာထောင်တောက်ကြည့်လေသင်္ဘောပေါ်တက်ဆိုဘယ်သူမှမတက်ဘူးသူ့မိသားစုပဲတက်တာဒီကနေ့အပြီးကျင်တယ်သင်ဘုရားစကားရန်နာထောင်ရင်သင်စကားကိုလူတွေနာထောင်လိမ့်မယ်သင်ကဘုရားစကားနာမထောင်ရင်သင်စကားကဘယ်သူကနာထောင်မှာမဟုတ်တော့အဲ့ရင်ဆုံးကိုယ့်စကားကိုသူများနာထောင်စေခြင်းကိုကဘယ်သူစကားရန်နာထောင်အောင်မလဲဘုရားစကားနာထောင်ဣတိကာထောက်ဖြဲနှုတ်ဘတ်တော်စကားဖြစ်တယ်။ထောက်ချစ်လေသူအရင် influence ဖြစ်တယ်နော်လွှမ်းမိုးနိုင်တယ်သူမိမကိုပြောရနော်ကဲမိမတက်ဆွန်နဲ့တက်တယ်။သားသုံးယောက်တက်ဆွန်နဲ့တက်တယ်ချွေးမသုံးယောက်တက်ဆွန်နဲ့တက်တယ်ဗျ။နှောင်းရဒီအောင်ကြည့်ကြမယ်သူ့မိသားစုတိုးတော်လွှမ်းမိုးနိုင်တယ်ဆိုတော့တွေ့ရတယ်။ဘာကြောင့်လဲ။သူဘုရားစကားနာထောင်။အော်ဒီကနေ့အပြီးကျင်တဲ့ 1.3K ကျော်သောချစ်တော်ညီကိုမောင်မများအပြီးကျင်တယ်အသက်တာမှာသင်ဘုရားစကားနာထောင်ရင်သင်စကားကိုသူများ
ဟာရိုက်ပြီးနားထောင်ခိုင်းစရာမလိုတော့သူတို့နားထောင်လာတယ်။တောင်းနှောင်းကြီးကမိသားစုကိုလွှမ်းမိုးနိုင်တဲ့ပုဂ္ဂိုလ်တော့နောင်ကြီးနဲ့ပတ်သက်ပြီးဒီနေ့အချက်၃ချက်ဖော်ပြခြင်းနံပါတ်၁သူဘုရားစကားနားထောင်တော့မိသားစုကိုသူလွှမ်းမိုးနိုင်တယ်ဒီနေ့လောကကြီးမှာဟလာအပြင်မှာအောင်မြင်ပြီးအိမ်မှာရှုံးနေနေတဲ့သူတွေအများကြီးပဲပြင်မှာရောင်းအောင်မြင်တယ်ခိုင်မဲ့အိမ်မှာသူ့စကားကိုသူကနားမတော်ဘူးနောင်ကြီးကအပြင်မှာအောင်မြင်ပြီးအိမ်မှာရှုံးနေတာမဟုတ်ဘူးအပြင်မှာလည်းအောင်မြင်တယ်အိမ်မှာလည်းအောင်မြင်တယ်ဘာကြောင့်လဲသူဘုရားစကားနားထောင်လို့တောင်စကားလေးလုံးထပ်ပြောခြင်းတယ်ဘဝမှာတဲ့မြန်တဲ့လမ်းကိုလျှောက်တာထက်မှန်တဲ့လမ်းကိုလျှောက်တာခီးပူရောက်တယ်တဲ့ပြပြောခြင်းတယ်မြန်တဲ့လမ်းကိုလျှောက်တချို့ဖြတ်လမ်းအမြန်ဆိုပြီးရောအဲ့မှာလမ်းမှာပြဿနာတွေတက်ပေါ့ဘဝမှာမြန်တဲ့လမ်းလျှောက်ဖို့ထက်နှုတ်ကပတ်တော်တမန်တရားရဲ့ပေါ်ပြတဲ့မှန်ကန်တဲ့တမန်တရားလမ်းညွန်တဲ့မှန်တဲ့လမ်းကိုလျှောက်တာကခီးပူရောက်တယ်ခီးပူရောက်ကျန်တော့ဂီယာစီသက်တဲ့အချက်တော့အမြန်လျှောက်ဘလို့အမြန်လျှောက်လဲနေမန်ရှိကပစ္စည်းရမှသူချမ်းသာမှန်ထင်နေလားတကယ်သူကအီလီရှဲနားမှာနေတာဟာအီလီရှဲဖျားလူပဲအီလီရှဲနားမှာသူ့ရဲ့ကောင်းချက်ရှိပြီးသားဒါပေမဲ့သူကဖြတ်လန်းလိုက်လိုက်တာငါအမြန်လျှောက်ရင်နေမန်ပစ္စည်းရရင်ငါအိမ်ချမ်းသာပြီထင်တာနေမန်ပစ္စည်းယူလိုက်တာနေမန်အနုသူ့ရှိရောက်တော့ဒီနေ့ဘဝမှာဖျားမပါတဲ့ဖြက်လန်းနေရလေကျင်းသေးတဲ့လမ်းတော်မှာပြဿနာအများကြီးဖျားပါတဲ့မှန်ကန်တဲ့တမန်တရားလမ်းကအဆုံးတိုင်အောင်ကောင်းစားမှုရှိတယ်ဘုရားနာမပုံချပါစေ။နောက်ဒီနေ့ကျွန်တော်ကဘယ်လမ်းရှောက်လဲစဉ်းစား။နောက်ရတကယ်တော့သူတမန်တရားလမ်းရှောက်လို့သူတလောက်သူ့အကြောင်းကျွန်တော်ပြောနေရတယ်။ဒါပေမဲ့ပြီးကံဒီလေးမှာ तू ကအမြန်လမ်းရှောက်လိုက်တာပြဿနာတော့တော်ဒီနေ့နောရည်တရအဆကောင်းနေဆုံးမကောင်းတလောက်တော်တဲ့ပုံကိုနောက်ဆုံးလျှော်သွားတာတောင်လူတော်ဆိုတာညံ့တက်တယ်တဲ့လူကောင်းဆိုတာကတော့အမြဲကောင်းတယ်တဲ့တော်တဲ့သူထက်ကောင်းတဲ့သူကိုဖះဘူးလို့ခြင်းလားဘာကြောင့်ကျွန်တော်ကိုးကွယ်တဲ့ဖះတော်တဲ့ဖះမဟုတ်ကောင်းမြတ်တဲ့ဖះဖြစ်တယ်ကျန်စာပြောတယ်ထောက်ပြသည်တော်သောကြောင့်ချီးမွမ်းမှလို့မပြောထောက်ပြသည်ကောင်းမြတ်တော်မူသောကြောင့်ဂုံကျေးဇူးတော်ချီးမွမ်းခိုင်းတာဟောဘုရားသားသမီးကလည်းတော်ဖို့ထပ်ပါလို့ပါမလဲကောင်းသောတတန်နဲ့အသက်ရှင်ဘာလို့ကောင်းမြတ်တဲ့ဘုရားနဲ့တော်လို့တောင်းကြရစီကြီးကြီးဖြတ်လန်းလျှောက်နေမန်ပစ္စည်းယူတာနေမန်အနုပါသူရှိပါလားဒါပေမဲ့နေမန်ရင်ကကြုံမလေးကဖြတ်လန်းမလျှောက်တော့သူကတမန်တရားလမ်းလျှောက်တော့သူ့နှုတ်တခွန်းကနေမန်အနူပြောက်ပြီးအဲ့ဒီမိန်းကလေးကကျွန်တော်ယုံတယ်နေမန်ဟာလေအဲ့ဒီမိန်းကလေးကိုအိမ်ပြန်လာရင်လေသမီးလိုထားမှာနေမန်မျိုးသမီးတို့ဒီကျောင်းမလေးကပြောတယ်လေသခင်အနူပြောက်ချင်ရှမာရိမြို့ကိုသွားလာရတယ်အဲ့ခေရအဲ့ရှမာရိမြို့မှာရှိတဲ့ယော်ဒန်မြစ်နဲ့ရှုရိပြမိုင်းတရားဝေးတယ်မိုင်းတရားဆိုတာမနေဘူးအဲ့ခေမိုင်းတရားဆိုတာမနေဘူးတော့သွားတယ်မရှိကမ်းရှိလေးရမြမရှိဘူးဒါပေမဲ့ဒီမိန်းကလေးရဲ့နှုတ်ကဘလောက်တောင်အောင်အောင်စရာလဲသူဘုရားစကားနားထောင်တော့သူစကားကိုသခင်ကပြန်နားထောင်တပြက်လမ်းမို့သူအမြန်လျှောက်တဲ့မိန်းကလေးမို့သူခက်ငြိမ်ငြိမ်လေးပဲသွားတာဒီလောကကြီးမှာလူတွေကလေဟာတခုဆိုအမြန်မရလို့အမြန်မဖြစ်လို့ဟိုးအမဖြစ်လို့သခင်စေတော်ညီကောင်တော့အမြန်ဖြစ်လို့ကောအမြန်နဲ့မှာအကောင်းဆုံးမပါလာရင်သင်မဲ့စိတ်ညင်ရမှာကြောက်ကြံချို့ရရအမြန်မပြီးဘူးပြဒါပေမဲ့ကျင်းစီတာတော့နောက်မချအောင်သူပုတ်ပြီးမှဖြစ်တယ်တောင်ဘုရားရဲ့ method ကအမြန်တော့မလုပ်တော့ဒါပေမဲ့နောက်မချအောင်တော့သူလုပ်တယ်ဒါကြောင့်ဟာပကုတ်အနာဂတိကျမ်းမှာပြောတယ်ဟာလားစိုင်းတော်လဲမျောလင့်တော့တဲ့နောက်မချပဲဧကံမှန်လားဟောဒီကနေ့ 1.3k ကျော်ကြည့်ရှုနေတဲ့ခြေသုံးညီကိုမောင်မများသင်ဆုတောင်းတာဒီကနေ့ထိမရသေးရင်အမြန်သိပ်မလို့တမန်တရားလမ်းကြောင်းကနေမှန်ကန်စွာဖြင့်နေ့တိုင်းတောင်းတယ်။ဖျက်သခင်ချိန်တိုင်းသိပုတ်ပေးမှာ။ဒါကြောင့်ပြောရစကားမဟုတ်တမန်ကျမ်းစာပြောရစကား။တောင်းတဲ့ကနေ့အားပေးခြင်းနဲ့အမြန်လျှောက်တဲ့ဂီယာစီနူသွားတယ်။အမှန်လျှောက်တဲ့တမန်တရားနဲ့အကောင်းဆုံးမှန်ကန်အောင်လျှောက်တဲ့ကြုံမလေးချိမြောက်ခြင်းခံ။ဒီကနေ့နောအီးရဲ့တတ်တာ။ဒုတိယချက်ကဘာသွားတွေ့ရလဲဆိုတော့ပရမချက်ကတော့ဟုတ်တယ်နောအေးကဖျားစကားနားထောင်တော့တအိမ်လုံးသူစကားနားထောင်န
နံပါတ်2ဒုတိယချက်ကနောအေးကသင်းမောပေါ်မှာစပြည့်ရေမမူမြေကြီးပေါ်ရောက်မှမူတာသင်းမောမမူဘာမမူလဲသာသင်းမောပေါ်မှာလည်းစပြည့်ရေမမရှိတာမရဘူးမရတဲ့နေရာမှာမမူသူကရတဲ့နေရာမှာရှာပြီးမူလိုက်တာအဲ့ပြောတာတော့ဟာတကယ်စဉ်းစားမှာကျွန်တော်ဘာလိုက်ရှာလဲဒုတိယကိုလိုက်ရှာတာဖျားမကြိုက်တာလိုက်ရှာဒါမှမဟုတ်ဖျားကိုရှာတာသင်းမောမှာသူမမူတမောလည်းကျွန်တော်အားလုံးသိတဲ့အတိုင်းဟာလာရက်40เนาะမိုးရွာမြေပေါ်မှာရက်130เนาะရေတောက်လျှောက်ရှိနေတယ်အဲ့တော့ကျန်းစာဘလို့ရေးလဲဆိုတော့ဒီတောင်ထိပ်အပေါ်ပေါ့เนาะတောင်ထိပ်အထက်လို့ပြောတယ်ပဲကျန်းတောင်ထိပ်အထက်ဆိုတော့လွတ်စရာတရောက်မှမရှိဘူးရေပေါ်မှာရက်ပေါင်း150မြေပေါ်မှာเนาะရေလွှမ်းမိုးတာမိုးရွာတာရက်40ရက်ပေါင်း150ကဘာကြီးမှာပါပဲရေရရှိနေတယ်။ကျန်းစာဘလို့ရေးထားလဲဆိုတော့เนาะဒီရေလွှမ်းမိုးတဲ့ခါတဲ့တောင်ထိပ်အထက်เนาะတောင်ထိပ်အထက်တဲ့เนาะ15,000เนาะစဉ်းစားကြည့်ကောကြံကန်ကြီးခုနှစ်ငယ်20မှာရေမြုပ်သောတောင်တို့အထက်၌လွှမ်းမိုးသောရေသည်15,000ရှိတယ်။အမြင့်ဆုံးတောင်ထိပ်ရဲ့အထက်မှာတဲ့15,000အစစကြီးတကဘာလုံးမှာဘယ်သူမှမလို့ဘူးဘယ်သူမှမလို့အကုန်သိတာဒါမဲ့နောအီးတို့မိသားစုလွတ်တယ်ဘာကြောင့်လဲသူတို့ရဲ့သက်တာမှာနောအီးဖယားရဲ့စကားနဲ့သူသွားခဲ့လို့အခုလည်းကြည့်သင်းမောဘောမှာဘာကြောင့်လွတ်နေတာသူစပြည့်နေမမူဖယားနဲ့မူလျော်လို့တော်ဒီနေ့စကားလုံးလုံးပြောခြင်းနဲ့လောကမှာလောကနဲ့မူပြီးရစ်မူသူလားဖယားရဲ့တတိုင်းတော်မှာမူလျော်သူလားစဉ်းစားရမှုသူတို့တန်ခမ်းစာပဲရှိတယ်။မွေးလျော်သူတို့ကွက်ကာချင်းရှိတယ်။အာမင်။ဒါနဲ့ကနေချက်တော်ညီကိုမောင်မ 1.4K ကျော်ကြည့်ရှုနေတော်ညီကိုမောင်မများအားပေးခြင်းနဲ့အသက်တာမှာလောကရဲ့ကျွန်တော်တို့ရမှုအောင်လုပ်တာ။တစ်ခုခုနဲ့ရမှုအောင်လုပ်တာ။ဒေါသနဲ့ရမှုအောင်။ခွင့်မလွတ်နိုင်ခြင်းတွေနဲ့ရမှုနေအောင်။ချိန်အောင်ထားခြင်းနဲ့ရမှုအောင်လုပ်တာ။အဲ့ဘုရားသခင်ကတော့ရစ်မှုစီတဲ့ဘုရားမဟုတ်မွေလျော်စီခြင်းနဲ့ဘုရားတောင်သူသင်းမောမှာမမူဘာလို့ရှိမှမရှိသင်းမောမှာမူးစရာလည်းမရှိမြေကြီးပေါ်ရောက်တော့မူအဲ့မြေကြီးပေါ်ရောက်ပြီးမူးလို့ပြောတာတက်လာတောင်ဒီနေ့လောကမှာဟာလာရစ်မှုခြင်းကလူကိုလွဲမှားခြင်းဖြစ်စေမွေလျော်ခြင်းကလူကိုကောင်းစားခြင်းဖြစ်စေအာမင်အော်ဒီနေ့ကျွန်တော်စဉ်းစားမယ်ရစ်မှုသူလားမွေလျော်သူလားစဉ်းစားမွေးလျော်ခြင်းမှာသူဘာပါလဲ။ကောင်းစားခြင်းပါတယ်။တခါတော့လူတယောက်ကမူယူပြီးအိမ်ပြန်လာတော့မိမအယမ်းစိတ်ဆိုးတယ်။နင်းလောက်တောင်တောက်လား။ဘယ်နောက်တောင်တောက်လား။ဘယ်နောက်တောင်တောက်လဲ။ဩတလုံးနဲ့ဟိုငါတို့၃ယောက်တောက်မိတာပါ။ဟဲ့တလုံးနဲ့၃ယောက်သတ်တာနင်းတလောက်တောင်ကောင်းမထောင်နိုင်ဘူးဘယ်လိုတွေတောက်လာလဲ။ဩတောက်မဲ့၂ယောက်မလာတော့ငါတယောက်တည်းတောက်လိုက်တာ။ပို့ဆိုးနေတယ်တလုံးနဲ့၃ယောက်တည်းခေါင်းစဉ်တက်တာ။ဩ၂ယောက်ကမလာဘူး။သူကမလာခိုင်းတာ။နော်ပြောကြည်ရည်ပြောနေတော့မူးတဲ့သူကပြောကြည်ရအောင်ပြောတာဘောင်မဝင်တဲ့စကားပြောတယ်ဆိုတော့အဲ့ဒါအခုလည်းနော်အေးမူးတော့ဘာဖြစ်လဲဘောင်မဝင်တဲ့စကားပြောလိုက်တော့ဒီနေ့ရစ်မူးတဲ့ခါလူကလူစိတ်မရှိတော့ပြောကြည်ရန်ပြောတာတော့နော်ရေးသည်သင်းမောပေါ်မှာမူးတာမဟုတ်မြေကြီးပေါ်မှာမူးလို့ပြောတာပြောကြည်နာရစ်မူးစီတဲ့အရာကိုသူရအောင်လိုက်ရှာပြီးမူးလို့ဆုံရှုံတာအဲ့တော့ဒီနေ့အဘိဓိနဲ့လောကကြီးကိုသင်လိုက်ရှာတာတက်ဖရာရဲ့နှုတ်ဘတ်တော်ကိုရှာဖွေပြီးထိုနှုတ်ဘတ်တော်နဲ့အသက်ရှင်ရမှာဖြစ်တယ်။ကဲနမသောတတိယချက်မသွားခင်ကဲစံစာလေးဖတ်ခြင်းနဲ့ခေါကြကန်ကြီးကိုငယ်20 20ကောနောဤသည်လေလုတ်သောအတက်ကိုပြုစု၏စပိရီကိုစိုက်လိ။စပိရီကိုသောက်၍ရင်မှုသူဖြစ်ပြီးတင်း၌အဝတ်မချုံမဲနေ၏။ဒီသောက်တာဘာဖြစ်လို့သောက်တာ။လေလုတ်သောအတက်ပြုစုတယ်စပိဥယင်စိုက်တယ်ဒီလိုရင်စိုက်တာတော့ကောင်းတယ်ဗျစပည့်ရေတောက်ပြီးမူးတာတော့ပြောတာတက်တာသွားချင်ဖောက်ပြီးတောက်လိုက်ပြီးတော့ကျစားပါရေးထားလေရစ်မှုသဖြင့်မိမိအဝတ်မချုံမဲနေတယ်အတော့ရစ်မှုတဲ့သူမှာအဆက်တရားနဲ့သူမှမရှိတော့ဘူးဗျဒါကြောင့်အဆက်မရှိတဲ့စကားတွေပြောတာပြောကြံလျှောက်ပြောဒီလောကကြီးနဲ့ရစ်မှုတဲ့သူကလောကကြီးမှာပဲသူအခြေခံတော့သူပြောကြံလျှောက်ပြောတာဝိညာဉ်ရတဲ့သွားတဲ့သူကသူပြောတဲ့စကားတွေအားလုံးကဖရာရဲ့တကူတော်သူကအခြေခံပြီးပြောတာ
Tahun dulu dia aku, kami ni lau sekarang biologi. Saya ni lau sekarang biologi. Tu beliau cikgu le suami. Lagi yo cikgu ni tu, macam si naik ulu, macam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  naik ulu, si mama ulu, dari mana biologi. Naga dogo cikgu ni tu, ya me. Sambah oh, payah lupa tu, payah bi naik, payah tu guci le, dah macam macam biologi. Aku le cikgu, je movie, aku macam cuma, siapa sih nevi lo? Tanya awak, awal lah cungen. Nau tanya awak, hama sura taka, awal lama cung piya malah sura. No ini, ye muiya ma piawi, no do kami mitang eh piudi kuti. Karena di cingin kami si aku ru icun, do icun naik cung pi pasi hu sui. Tapi apa cakar awak? Tuka cinglay taka, di dahin cinglamu, amu lombi, amu piawi ma tu cing. Jangan apa orang, ye mula piawi macam ini lah. Anak ni loyang piawi no, mula jalan cai lah mau no, amu piawi macam ini. An dia awak cik jamie tu titi ini cai ni lah. Di lokai mamat ha dua je go lu tuare duga titi ini amat ha lu buat malu lo. Kamu me dua je go lu ni le duga titi ini amat ha lu buat malu. Tua ye mula jadu dua je lu lagi beli. Tak jangan aku nak kejap yang papa jangan engin asal ni. No ini ye mungkin piau yui no doka no doka. Tu kau pun jangan tini. Macam ni ada di keliru. Tapi tu apa papa le? Tu tak tu wujud si si dah hama ma pengya malah suwi. Piau je na apa dia juga tak boleh macam China umi cemplai. Tahu dulu saya lo bisa luar tak lo pun tak piau pun we malu. Tahun ini noi itu dah surat. Dekai orang doa jangan noi jangan pior ramu bawa noi ye asa kau mi aso makau nai jangan pior. Mulu cina so ke tahu oh mulu bama mesti lu. Aku amu biar macam cina tu. Dia uji jamnya tu mah kau malu nai jenshi. Dekai ni logai mah kau malu nai jenshi le tu ye pior le sekarang mah amma yoni patut. Kalau cinci le tu biar le zgama awmian jeli yaula tete, amin. Jangan sama jota ka tu kuri tu yesal luda. Tapi tu bah biar le. Jono kono deh. Kamiaru elu lulu jodi lulu dilu dilu kongsa bola. Kecik obu tu biar mana? Hah? Kamiaru elu doka biar no? Kamiaru mama miu hala, no? Coba lau tu dongkan le, no? Aku kamiaru biar tu me. Ma biar bu. Jota ye cecia kau ne kono tercia ah onzi abe di mana cibau noi amu bibi cina tak kau lalu dia kau siapa yang lami siapa cerita masakin napa lau tau ye ya la siapa yang ramat tau sih cibu matau bahne obam sih buat mara ere tau ye ya la matau ne sulai tau mabeli ane siapa yang pure masakin ram tau yang tau deh dah macana kena cerita masane. Bau kena-kena saya nak kena kena tahu masuk. Tapi logai mana luriya, pelajar ni macam ni, kena-kena julu musang dar. Aku leh noi mula julu ni, amu biar dor cina tak julu ni. Tapi ni noi ya tercari, bawa sama dau show kau ni, tapi bawa sama, sebab ini je mule. Ero, ema ini je nak, ane cok tercari biar je. Tu sebiji ni mula tu taka tu sekarang nak tahu mite mau buat apa. Tu sebiji ni movie awal sesi si lo tu taka tu sekarang nak tahu ni ni dah dah tu awal dah mau pungbi lo. Adik ni bawa apa? Pihak sekarang nak mau tahu ni tu dua Lisa muli wa kau jawab. Kau jawab. Kau tu taka, jenuh orang tu mau buat apa dah? Tu semua water pun ada, api orang macam biru, biru. Tahun ini api jenis tetamu. Cenderungnya, noi tetamu itu asal kau bi, asal mana meluai dua dua tu mian cipu, api jenis. Tengah ini bawa sama kau bi, bawa asal mana meluai dua dua tu di, nyaji be. Noi asal kau bi asal meluai. Tahun ini tetamu le, asal kau bi asal meluai bu. Panen itu siam le, nak buat orang itu siam le. Tahun ini
nak kapat doa itu asalnya dua asa kau ni asal meluai naik dulu satu yang tahu no itu taga tetapi itu tu lu piobi me tu kurai mata mata apa sih deh macam dua jago tu culu abah mahten di mata mata macam sih pu dua jago culu jom papi amle sengce amle satu yang tahu ni no itu asa kau ni asal macau mu kebi nak tadi ada apa macam tadi ada apa Tadi ada orang berdua leh so, tu ga asa magau asong kau ni tu, asa ro magau nama dekewu magau na, asa magau tu, tapi asong kau ni dama ayang kau, enak berdua leh, mami bahu tampio bahu, Yakub cut, Yakub, Yakub ga asa magau, Yakub sura nama dek biar madaf, opo mana biar foto andi lingna, no tu lingna. Apa itu lain ni? Aku lain ni. Aku pun lain. Tahun tu sama kau, nama saya sungau ni. Tu jang pasien, kalau jang kan ini tahun ni nasib tuan ni nasib syeti pasien tu ya. Jago ni apa tapi amnyai biasa aje. Nama jang cak lih je biasa. Nama dia permaisuri cak a. Jago ka tu a. Bawa sah dia kau ni lojen lalu aku ia panau suai bilar. Panau suai thala. Lojen nala yang biasa kau ni ayam lojen ni tu a. Aku panau suai bilar. Itu apa nak usul la lali? Panau usul la bi lainnya ada jauh tua pemancing wan war. Tapi kini tengah hala, kau ni lojen lono, kau tu biasa tua la iya ne. Bahama hok de pehin tak kuat hala biasa na ling le rau duit kali. Piala mana sate iya jauh, kau ni mau pergi sini. Panau usul la re duga lainnya kape ma. Apa yang laino ulisi mana nasai tua jangka. Tahu ni kini. Jakub tada, kau ni jualan kau ni, tapi lain nama kau. Tahun lepas dia panau suami tu cula, lepas ni tu dia cakap, apa yang lain ni, aku lain ni, ulai ulain, tuan lain dong lain ni, no? Napaun lain, paun lain, ri lain, no? Jadi memang tada mak, ya, jihala, tengok ya. Ini lain ada mew no, aku dah rasa dah dah lama mahu dah cakap lain lah. Orang tu apa yang lain ni? Tu dia aku lain ni. Tadi ya ulai ulai ni, aro tu mui lari tas saya kau tu biang lain ni, tapi saya dah tanya ya, tu tas seni aku mui lari ni, seti aku mui aku tas yoda gu, tu tas saya kau, yang sabi bapio le mana yoda ini ni, tu isong lai bapio le, pi tau tas ye ni kaido, ha ya kau ngura yes, tas saya kau cebi biang ni le, puyur le matu elai bi. Bawa tuah tu pihu tu tuh hehe lali, tu tak saya dah, wah mama dah, ten lu dia aku layan, mama dah ten layu lu saya aku thayin sao, biar mama ten dia aku layan, ten layu saya aku thayin sao, tang tadi ni, miba aku malay ni, ini miba aku layan ni mula, ikut tadi ni letak jai le, al layu ni pukul di tua lama, cie de, apa yang layan, aku layan, ulay ulay, ya aku. Sama kaum hu, jago bad, sa begal kaum le. Sa kira lainan esa. Takarunga, nasi kane town sa re, town sa dia kata tu tengen jam aku ni town, ngah kisar aku cilur, ngah sa town biwa tengen jam nasi mian. Mian oh hang ablu town sa amne. Oh ya wale, mian mantap, mian kane pungsan e time, masuk ya tengen jam cut. Aiy town sa re, town sa ni ama, hut town sa atuk doro tua balu le. Pian tahu sahane, mesti kahane, pungsahane, mian. Wah pesan teh, pesan teh, ro pesan piokja tu mianau, mianau pe, piokja le pesan tu aku hitet ro huluah cecen lagai mian, soya mian mian le, mian lain awe le, ha mian lain bi baru tahu sahale, ha ini jaro, ha ceno tengenje tengekan apa tu sah ceno tahu sah pira, ha tengekan le tahu, tu aku beduhalu le, tu aku sih tuaji de. Tu juga sebaji. Belau food one di leh so kecik. Kau dia kalau mami ura, tapi juga sebaji lah. Ayuh sebaji dia dia dua tahun sahbi dia oleh mien eh, tapi tu mien mata bi tahun sah. Nih orang lu deh ni. Yakub, Yakub deh na. Tapi tu elu deh ni, yari aloha. Kek bau jangan kaji tungsen nenasat tuan nasashe kejaru kanapa jip. Toto teruk ujui,
ဘီဥစ္စာရှိမြန်နေတော့ချောင်းတစ်ဖက်သို့ကူးစီပြီးမှရကုတ်သည်တယောက်ထဲနေရွေ့လူသူသည်မိုးလင်းသည့်တိုင်အောင်သူနှင့်လုံထွေးလေထိုသူသည်မိမနိုင်မှန်းသိလေရကုတ်ဤပေါင်ချံကိုထိုး၍လုံထွေးစေပေါင်စစ်ပြုတ်သည်ဒါကကျွန်တော်အလုံးသိတယ်ရကုတ်ကကောင်းကြီးတွေနဲ့ပြန်လာတော့သူ့ကိုကသူ့တတ်ဖို့လူလေးရာနဲ့ထိုင်ဆောင်အဲ့ဒါချောင်းတစ်ဖက်မှာလောက်ကရကုတ်ကပြန်လာတော့လည်းနဲ့ခက်လဲလဲလေးပဲသမင်းအုပ်စုနှစ်စုခွဲလိုက်တာတစုကတော့အရှိအလွတ်လိုက်တယ်အကိုသားရင်တစုသေးပါစေအမေ तू မချစ်တဲ့မိမအုပ်စုအရင်လွတ်လိုက်သူချစ်တဲ့မိမကြောင့်သူအနားမှာထားတာလေသူချစ်တဲ့သားမိကြောင့်သူအနားမှာထားတာတော့သာသူတော့သူစိတ်ကူးတွေနဲ့လှုပ်တာဒါပေမဲ့အကူကတတ်မှာပဲဘောထိုင်ဆောင်လူလေးရဒါပေမဲ့သူအဲ့ဒီကန်တစ်ဖက်မှာဟလာချောင်းတစ်ဖက်မှာတညလုံးကောင်းကင်တော်ကဘာလုံးလားဟောဒီဟောကြည့်ခြင်းအဖြစ်ရာကုတ်ကညနဲ့ပတ်သက်သူနှစ်ညဖြတ်ဖူးတယ်သူ့ကိုယ်နဲ့အဖေကိုလိမ်ပြီးသူပြေးတဲ့ညတုန်းကကြောက်ခဲ့သူခေါင်းအိမ်အုံးပြီးအိတ်ဖူးတယ်အဲ့တော့နားလေအောင်ပြောရင်သူကလိန်နဲ့ခေါင်းကြောမာတာတွေကိုဘုရားသခင်ကသူ့ကိုဘာဖြစ်လဲကြောက်ခဲနဲ့ဖြီလိုက်တာဒါကလေးကျွန်တော်အဲ့ခေါင်းကြောမာတာတွေကိုအဲ့လိုအမာနဲ့ပဲလာတာတော့နောက်မလိန်ရဲအောင်လှုပ်ပေးလိုက်ဖေကဘာသူတညာလုံးအဲ့လိုမျိုးခေါင်းကြီးကတောက်ဒါကလေးဘုံကမှမဟုတ်တာလှုပ်ရင်လေခေါင်းကြီးတောက်ပြီးညအိမ်မရတဲ့ညတွေပြန်ဖြတ်သန်းတာတောင်းတတိထားအကြောင်းလေးဆိုဘုရားသခင်ကလေအယံတရားမြတာလေဖေ။တောင်းကြည့်လေ။သူ့ခေါင်းကျော်မှာတော့သူ့ခေါင်းကကြောက်ခဲနဲ့ခေါင်းအိတ်တော့ပို့ပို့ပြီးတော့သူအဲ့မှာခေါင်းအကျော်တွေနည်းနည်းပျော့လာ။မာတာနဲ့အိတ်တော့သူ့တက်မာတဲ့ကြောက်ခဲဆိုသူနည်းပျော့သွား။အဲ့ဒါလေဦးလေးရှင်ရောက်တော့ထက်လိန်သေးတယ်သူ။အခုလေသူ့ကိုသူထက်လိန်မှုသူစဉ်းစားနေတာ။နှစ်ဖွဲ့ခွဲပြီးတစ်ဖွဲ့ကိုသတ်ရင်သတ်တစ်ဖွဲ့ကိုကြံအောင်မယ်ပေါ့။ဒါပေမဲ့ဒုတိယညကျတော့အခုဒီမှာသူ့ခေါင်းငယ်တော်နဲ့တညာလုံးနှစ်ပန်းလုံးနဘာလုံးတော့သိတဲ့အတိုင်းသကိုလုံးအကျောတွေကလိန်ကျောတွေရှိတယ်သူက။အော်ဒီလိန်ကျောတွေကသိတဲ့အတိုင်းကောင်းငင်တမန်နဲ့လုံရင်လုံရင်နဲ့နောက်ဆုံးကောင်းငင်တမန်ပေါင်စစ်ပြုတ်တော့မနှက်ကြတော့သူထောင်းနဲ့ထောင်းနဲ့ဖြစ်တော့အဲ့လိန်ကျောပါအကုန်ပြတ်ထွက်သွားတာ။လိန်တက်တဲ့ကျောပါပြတ်ထွက်သွားအဲ့ပါ။ပွဲပြီး။တောင်ရာကုတ်ကလိန်တဲ့အခါမှာတညသူ့ကိုဘုရားသခင်ကကြောက်ခဲခေါင်းအောင်အိပ်ပြီးခေါင်းကြောပြုတ်အောင်လုပ်နောက်ပြန်တဲ့ညကျတော့ကောင်းငင်တပံနဲ့နဘန်းလုံးပြီးပေါင်စစ်ပြုတ်အောင်လုပ်လိုက်တော့ဘုရားသခင်ကသူ့ကိုနှစ်ခါလှုပ်ပေးတယ်ခေါင်းကြောပြုတ်အောင်တစ်ခေါက်လုပ်တယ်ပေါင်စစ်ပြုတ်အောင်တစ်ခေါက်လုပ်တယ်အဲ့ဒီနောက်ပိုင်းသူမလိန်တော့တော့ဒီကနေ့ကြည့်ရှုနေတဲ့ 1.5K ကျော်သောချက်တော်ညီကိုမှမများအသက်တာမှာဘုရားသခင်ကအကောင်ဆုံးဖြစ်ဖို့လူကိုပုံသွင်းတတ်တယ်။ရကုတ်အဲ့ချိန်ကစပြီးသူသဘောပေါက်သွားတယ်။နောက်ပိုင်းသူမလိန်ရတော့သူကြောက်သွားတယ်။ဘာလို့လဲဆိုတော့သူတိထက်ခံရတော့။နောက်ဆုံးသူဘုရားနဲ့အနောက်ဆုံးတည်သည့်အတိုင်းအောင်သွားတဲ့အခါမှာဘုရားသခင်ကသူ့ကိုဘယ်လောက်တောင်ကောင်းချီးပေးလိုက်သလဲဆိုတော့သူ့ရဲ့သားယောသက်ကအီဂျစ်မှာကောင်းစားပြီးသူ့သားစဉ်မျိုးဆွဲကျွယ်ဝခြင်းသွားတိုက်ရောက်ဒါပေမဲ့ယောသတ်သေးတဲ့အခါယောသတ်လိုဘုရားချစ်တဲ့တယောက်မပါဝင်လာတော့ကြွံပြန်ဖြစ်သွားတာ။နောက်ဆုံးယာကုပ်သေးတာလေ။သူကအစကောင်းနဲ့အဆုံးမမကောင်းတာ။ဒါကြောင့်ယာကုပ်နဲ့ပတ်သက်ပြီးလေးချက်တွေ့ရတယ်။နံပါတ်1ဖနှောက်ဆွဲပြီးထွက်လာတယ်။ကောင်းကြီးယူတတ်တယ်။ဒါပေမဲ့နံပါတ်2အဖေလိန်နဲ့အကိုလိန်နဲ့ဦးလေးလိန်နဲ့အဲ့လိုလိန်တဲ့ကြောင့်နံပါတ်3ညအိတ်တဲ့အခါကြောက်ခဲနဲ့ခေါင်းကျော်ပြုတ်အောင်ဘုရားလုပ်တယ်။ပေါင်စစ်ပြုတ်ပြီးအကျော်ပြုတ်အောင်လုပ်လိုက်နံပါတ်4နောက်ဆုံးတစ်ချက်ကြတော့အဲ့ဒီခေါင်းကြောပြော့ပေါင်စစ်ပြုတ်တော့သူ့တတ်တာနောင်တရလာတော့ရာကုတ်ကနံပါတ်4နောက်ဆုံးချက်ကသူကရလို့ကိုးကွယ်တာမဟုတ်တော့ကိုးကွယ်ရင်းနဲ့ရသွားတာပြောမယ်နော်တချို့ဘုရားရှိခိုးတာရဖို့ဘုရားရှိခိုးတာရာကုတ်ကရဖို့ဘုရားရှိခိုးတာမဟုတ်တော့ဘုရားရှိခိုးရင်းနဲ့ရလာတာဘာသူဘုရားကိုကောင်းကောင်းရပါပြီသူမရလဲသူကိုးကွယ်မှာပဲ။ဟာဒီကနေ့သိအောင်အားပေးခြင်းနဲ့ချက်တော်ညီကိုမောင်မရဖို့ကိုးကွယ်တာထက်ကိုးကွယ်ရင်ရတော်သူများဖြစ်ပါစေ။ယာကုတ်ကအရင်တုန်းကသူ့ဟာသူလိန်ပြီးရဖို့စဉ်းစားတာ။ဒါပေမဲ့အဲ့ဒါအားလုံးကသူသင်္ကန်းစာပဲရ။အတော့လိန်ပြီးရဖို့မစဉ်းစားတော့။ကိုးကွယ်ရင်းနဲ့သူပြန်ရလာတဲ့အသက်တာဖြစ်သွားတာ။ဟာဒီကနေ့သင်အသက်တာသင်အရင်တုန်းကဘယ်လိုရလဲကျွန်တော်မသိဘူး။
ဒါပေမဲ့ဒီကနေ့ကစကူးဝယ်ရင်းနဲ့ရအောင်ဖះလုပ်ပြီးမှဖြစ်တယ်။တောင်ကြောက်တည်အစကောင်းတယ်အဆုံးမကောင်း sorry အစမကောင်းအဆုံးကောင်းတယ်။နောင်ရည်ဒီအစကောင်းတယ်အဆုံးမကောင်း။ရကုတ်ဒီအစမကောင်းဘူးအဆုံးကောင်းတယ်။ဒီကနေ့အဆုံးတိုင်အောင်ကောင်းပါသင်္ကန်းစာကျွန်တော်ဓမ္မဒေသနာနားထောင်တာလူ၃ယောက်ကြောင်းကျွန်တော်ပြီးသွားပြီ။နံပါတ်၁ရှောင်းမုံအစကောင်းတယ်အဆုံးမကောင်း။နံပါတ်1 no a အစကောင်းတယ်အဆုံးမကောင်းနံပါတ်3ရာကုတ်အစမကောင်းဘူးအဆုံးကောင်းတယ်လာမဲ့ပတ်တင်းကိုနေနေကြရင်အစလဲကောင်းအလဲလဲကောင်းအဆုံးလဲကောင်းတဲ့သူဘယ်သူလဲနားထောင်ရင်းနဲ့နှီးကုန်းချုပ်မှာဖြစ်တယ်ဒီကနေ့ကြားရတဲ့တရားစကားတိုင်းအဆုံးတိုင်အောင်ကောင်းစွာသက်ရှင်တော်သူများဖြစ်ပါစေကျမ်းစာရောက်ချင်းစီတိုင်းဖျားကောင်းချီးပေးပါစေ God bless you all ဆုတောင်းကြပါစို့ဖျက်ခင်ကြည့်ရှုသူအားလုံးကိုကောင်းချီးပေးပါရစေ။နှုတ်ကပါတော်သည်လုံးလာမှာမြင့်ဆွဲစေပါ။သခင်ရှုနာမနဲ့ဆုတောင်းဆက်ကအဆုံးသတ်ပါရစေဖျား။အာမင်။ကျွန်တော်တို့ရဲ့ကြောင်ညာစရာများကိုကြောင်ညာပေးပါခြင်းပါရစေ။ကြောင်ညာစရာများမကြောင်ညာခင်ကျွန်တော်တို့ရဲ့တပတ်တာရရှိတဲ့ကောင်းချီးများဆေဖို့များနဲ့အသင်းတော်ရဲ့အမှုတော်မြတ်တို့ပါဝင်တော်သူအားလုံးကိုကျွန်တော်ထူးပဲကျေးဇူးတင်ပါရစေ။သင်တော်အားလုံးကိုဖျက်ခင်သာ၍ကောင်းချီးပေးပါစေ။အသင်းတော်ရဲ့အမှုတော်မြတ်နဲ့ရရှိသောကောင်းချီးများကိုပါဝင်ခြင်းတော်သူများကျွန်တော်အရှိမဖော်ပြထားတဲ့ဖုန်းနံပါတ်3လုံးတို့ဆက်သွယ်ပါဝင်နိုင်ချောင်းဖော်ပြသလိုကျွန်တော်အရှိမဖော်ပြထားတဲ့အသင်းတော်ရဲ့ bank account များထံသို့ပို့ဆောင်ပါဝင်နိုင်ချောင်းဖော်ပြပေးလိုပါတယ်ပါဝင်သူတည်တည်ပေါ်မှာလေဖျားသခင်ထံတော်ပါမှကောင်းချီးမင်္ဂလာတက်ရောက်ပါစေကျွန်တော်ကပေး wave အဖြစ်ပါဝင်ခြင်းတော်သူများဒီဖုန်းနံပါတ်များတို့ဆက်သွယ်ပါဝင်နိုင်ချောင်းလေဖော်ပြပေးလိုပါတယ်ပါဝင်သူတည်တည်ပေါ်ဖျားသခင်ထံတော်ပါမှကောင်းချီးမင်္ဂလာတက်ရောက်ပါစေကျွန်တော်အသင်းတော်မှာကျွန်တော်တနေ့ဝင်နေတော့ online service ပဲပြုလုပ်လျက်ရှိသလိုစနေနေ့နနအာယုံဦးနဲ့တူဘွဲတော်မင်္ဂလာပတ်စဉ်စပြုလုပ်တာကျွန်တော်နှစ်ပတ်ရှိပါပြီဒါကျွန်တော်မနေ့ကအာယုံဦးဘွဲတော်မင်္ဂလာအစီအစဉ်များဖြစ်ပါတယ်ဒါကြောင့်အာယုံဦးဘွဲတော်မင်္ဂလာကတော့ပါဝင်နိုင်ကြောင်းအားလုံးကိုနှွေးထွေးစွာကြိုဆိုလိုပါတယ်ဒီကနေ့ချစ်ရှုခွန်အားယူတော်သူများအားလုံးကိုဖျားသခင်သာပြီးကောင်းချီးပေးပါစေလာမယ့်ပတ်တနေ့ဝင်နေ့လည်းဒီလိုပဲကျွန်တော်နနကိုးနိုင်ခွဲမှာ online service အဖြစ်မယ်ကျွန်တော်ကတော့ခေါအားယူနားထောင်မှာဖြစ်ပါတယ်။လာမယ့်ပတ်စနေနေ့28ရက်5လ2022စနေနေ့နနက်6:00နာရီခွဲမှာကျွန်တော်တင်းတော်မှာအာယုံဦးနဲ့ပွဲတော်မင်္ဂလာရှိပါတယ်။လာရောက်တက်ရောက်နိုင်ကြအောင်အားလုံးကိုနှွေးထွေးစွာကြိုဆိုသလိုလာမယ့်ပတ်တနင်္ဂနွေနေ့မှာတော့9:00နာရီခွဲမှာ online အားဖြင့်ပဲနောက်ကတော့ဝေငှမှာဖြစ်သလိုတနင်္ဂနွေဝပြုကူးကွယ်ခြင်းကို online မှာပဲပြုလုပ်မှာဖြစ်ကြောင်းဖော်ပြပေးလိုပါတယ်။အစင်းတော်မှာနေ့တိုင်း3:00နာရီကြာ3မိနစ်မြန်မာပြည်နဲ့ကဘာကြီးတို့ဆူတောင်းရရှိပါတယ်သင်ရှိသောနေရာမှာသတိရဆူတောင်းပေးနိုင်သလိုညနေတိုင်း3နာရီခွဲ live flash လျက်ရှိပါတယ်ကြည့်ရှုသူများဖျားကောင်းကြည့်ပေးပါစေတာပြည့်ကြည့်ရှုနိုင်ဖို့ခေါ်ဖိတ်လိုပါတယ်တင်တော် website နဲ့တကွ YouTube page များမှာလည်း Facebook မှာတင်တဲ့နှုတ်ဘတ်တော်တွေကိုနေ့စဉ်တင်ပေးလျက်ရှိပါတယ်ကြည့်ရှုနိုင်ကြောင်းဖော်ပြလိုတယ်အားလုံးကိုဖျားကောင်းကြည့်ပေးပါစေကျွန်တော်ဒီခုချိန်မှာ message 231မှုတော်ဆောင်ရွက်ကျူးရမယ်ဆိုတင်တဲ့ chorus ကိုပဲကျွန်တော်ကျူးရပြီးနောက်ဆုံးဆူတောင်းကောင်းကြည့်ခံယူလျက်ကျောက်ရည်ရင်ယုံကြည်ခြင်းနဲ့ချင်းသိတော်ရဲ့တနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်း online service ကိုအဆုံးသတ်ကြပါစို့ကိုတော်များရှောက်သွားတော့လမ်းတော်များကိုရှောက်လာဘုရားတခင်ဤအောင်ဘုရားများဆောင်ရွက်ဆုံးအမိန်တော်မြတ်ကိုနာတောင်းရအားယူချက်ကိုတွေ့သည်များအမှုကအထောင်ရဆောင်ရဆုလောဆောင်ရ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 ရောလီလျာရဆောင်ရဆောင်ရတာခင်လာသည့်တိုင်အောင်လောဆောင်အရှင်ဖျားသခင်လာသည့်တိုင်အောင်လောဆောင်ရအဆုံးတိုင်အောင်ကောင်းနိုင်မှုရန်တော့ကိုယ်တော်သမားတရားအားဖြင့်ကျွန်တော်တို့ယက်တီပါမီဟုအာမင်ထူသောသူအားလုံးသခင်ရှုနာမနဲ့ကောင်းချီးပေးပါရယ်ဒီကနေ့ online ကနေကြည့်ရှုနေတဲ့ဒီနေ့တိုင်း14ခုလုံးမှချက်တော်ညီကိုပေါင်းတော်ဓမ္မပရိသတ်များပြည်ပနိုင်ငံသီးသီးကကြည့်ရှုသောသူအားလုံးကိုကျမ်းမာခြင်းသက်ရှိခြင်းနာငြိမ်းခြင်းကောင်းစားခြင်းလိုအပ်တာတွေပြည့်ဝခြင်းတောင်းဆိုတာတွေပြည့်စုံခြင်းခွတ်ပလတ်ရှန်ခြင်းနဲ့တကွယောဂါကင်းဝေးလျက်အလုတ်ကိုင်းများတူတက်အောင်မြင်လျက်အိမ်တွင်းအိမ်ပြင်လုံးချုံနဲ့ကောင်းကြီးနဲ့ပတ်ရတော်မူပါအသင်းတော်ရဲ့မှုတော်မြတ်တော်ပါဝင်သူသီးသီးပေါ်မှာကိုရဲကောင်းကင်ပရင်ပေါက်ဖွင့်လင့်လျက်ကျွယ်ဝတဲ့ကောင်းကြီးသာပြည့်တက်ရောက်စေပါအထူးသဖြင့်ဖပါဗျာဒီကနေ့အသင်းတော်ရဲ့
online service ကနေကြည့်ရှုနေတဲ့ဓမ္မပရိသတ်တွေကိုကောင်းချီးပေးသလိုဒီကနေ့စီစဉ်မှာပါဝင်သူတည်တည်ကောင်းချီးပေးပါဤဘပတိစင်မအင်းနေတဲ့ကွာပါဝင်ကြတဲ့ဆက်စင်မများကျွန်တော်နဲ့လာရောက်မိသားရောက်ဖွဲ့တော်စင်မကြီးဒေါ်လီလီမြတွေနဲ့ကွာစင်မကြီးကြည့်ရှုနေတဲ့ဂရိုက်ကြီးသင်းတော်မဆအသင်းတော်မိသားစုများအားလုံးကိုကောင်းချီးပေးပါတယ်ဖခင်ရဲ့လက်တော်အားလုံးဆောက်ထိတ်မှာကျွန်တော်ကြည့်ရှုတဲ့ဓမ္မပရိသတ်များမှာသေယုံဆက်စင်မကြီးများအားလုံးကောင်းချီးပေးပါဤဓမ္မဝန်ဆောင်များကောင်းချီးပေးပါဤကျန်းစာကျောင်းသားများကောင်းချီးပေးပါ၏ကျန်းစာကျောင်းအုပ်ကြီးများကောင်းချီးပေးပါ၏မိဘမဲ့ဂေယာများမုတ်ဆိုးမများဆင်းရဲသားများနိုင်ကြီးယောဂသည်များယောဂဝိနာမျိုးစုံခံစားနေတဲ့သူတွေချမ်းသာပါစေဒီကနေ့ယောဂသစ္စာနေမပေါ်ပေါက်လာအောင်ယေရှုနာမနဲ့ဖေရှားပါလေဒီကနေ့တိုင်းပြည်နဲ့ကမ္ဘာကြီးမှာယောဂတစ်မျိုးပြီးတစ်မျိုးပေါ်လာတယ်ဆိုတဲ့သတင်းတွေကိုမကြားရအောင်ဖျားသခင်ကွယ်ကပါသခင်ရှုကတော့ပြောပါတယ်ငါလာခံနည်းရင်ကာလနာများမယ်ဒါသခင်ပြန်လာဖို့ခြိဆောင်ဖို့အတွက်ရှင်ပြေနမိတ်တွေဖြစ်ပါလေ။ဒါပေမဲ့လည်းဖခင်ရဲ့သားသမီးတွေကိုကာလနာဘလောက်ပဲများပါစေ၊ကွဲကာခြင်းရှိကြောင်းအမြဲတမ်းသတိထူပါ။အထူးသဖြင့်ဖခင်ဆုတောင်းလို့ဒီမှာဒီကနေ့မွေးနေ့ကြောက်ရောက်တဲ့ကိုရောသားဒေသန်ရှင်စောအောင်မျိုးကိုကောင်းချီးပေးပါရစေ။ဖခင်ကိုချစ်တဲ့သားကြီးပါ။အမြဲတဲ့တော်မှာစေခံလျက်ချီးမွမ်းသီဆိုဖခင်ကောင်းမြတ်ကြောင်းကိုဝန်ခံခြင်းကြောင့်ဤသားကိုသာ၍အသုံးပြုပါသူဆိုတဲ့သခြင်းကိုနားထောင်တဲ့သူများကောင်းကင်တမန်တီဆိုလိုမျိုးခံစားရစီပါသူရဲ့ဖခင်မိခင်မိသားစုအားလုံးပေါ်ကောင်းချီးပေးလျက်ဝိနည်းရှင်ကိုယေရှုအမွေမြတ်တာတော်တူး၍ခံစားရစီပါကိုရသမီးမေရီဂျွန်နဲ့တကွာမိသားစုများကောင်းချီးပေးပါဘာဖြစ်ပါဝင်ခြင်းကြောင့်တိတ်လျက်ရှာနဲ့ကောင်းချီးပေးလျက်သူသဖြင့်မောင်လေးမွေးနေ့ကြောက်ရောက်တဲ့ကိုရသမီးရဲ့မောင်ကိုလည်းသာ၍ကောင်းချီးပေးပါယေရှုအမွေမြတ်တာတော်တူး၍ခံစားရစီပါသူသဖြင့်ဒေါ်မီလိုင်ကိုကောင်းချီးပေးပါ၏ဖခင်ရဲ့ဂိနာကောင်းချီးခံစားရစီလျက်ယနေ့59နှစ်မင်းနဲ့မင်းမသည်နှစ်ပေါင်းကာလအစဉ်မြတ်ခင်ကြီးနာခံစားရစီပါအထူးဖြစ်သမီးသွန်းနေကြီးဆွေယခုလကြာရောက်တဲ့မင်းနဲ့မသည်ကာလအစဉ်မြတ်ကောင်းချီးပေးပါမိခင်ဒေါက်တာမင်းနဲ့တကွာမိသားစုပေါ်သာ၍ကောင်းချီးပေးပါအထူးဖြစ်လုပ်ငန်းဝင်တို့ဝင်ရောက်နေကြတဲ့သူတွေအားလုံးကိုကောင်းချီးပေးတယ်ကိုမမောင်လုပ်ငန်းဝင်မှာကွက်ကာကောင်းချီးပေးပါချက်ရှိတဲ့ဇနီးတဲ့မိသားစုအားလုံးပေါ်ကောင်းချီးပေးပါအထူးဖြစ်ဒီကနေ့မင်းရှင်အားလုံးကျွန်တော်နဲ့မဖို့ပြပေးမယ်ကောင်းချီးပေးတယ်မင်္ဂလာနှစ်ပတ်လည်းကြောက်တော်သူများကောင်းချီးပေးတယ်ဘုံတော်ဝန်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုတွေကောင်းချီးပေးတယ်။ကျမ်းမာခြင်းအားနည်းတဲ့ကိုသားချိုသာ၍ကျမ်းမာစေပါ။သဇနီးတဲ့နော်ဆဲအနေကသမီးလေးခရစ်မတ်စအားလုံးကောင်းချီးပေးပါရစေ။ကိုဟာအိုဟာနာဟုံးမှာမိသားစုတွေအားလုံးကောင်းချီးပေးပါ၏။ဒီကနေ့ကျွန်တော်ရဲ့သင်းတော်ဒုက္ခထကြီးအန်ကယ်ဘုံတော်ဝန်စားတာယနေ့ဆို10လပြည့်ပြီဖြစ်ပါရစေ။အန်တီတော်ခင်ဝင်းအေးအန်ကယ်ဆိုရီကိုလေးကောင်းငယ်မှာဝမ်းမြောက်စွာရှိသလိုကျန်ရှိတဲ့သားသမီးမြင့်မြတ်တွေကွယ်ကပါ။ပြပကိုတွားလျက်ရှိသောဦးအောင်ကျော်ဦးစမချူတို့နဲ့တကွသားမယ်လ်ဗင်တို့မိသားစုအားလုံးပေါ်မှာကောင်းချီးပေးပါဖခင်ရဲ့လက်တော်အားလုံးကိုစောင့်တိတ်ပါကရောဂျာနမဲမှာပေါ်ပြပေးမယ်ကြည့်ရှုတဲ့ဓမ္မပရိသတ်တွေမှာခီးသွားနေရင်ကွက်ကပါဘိဥပတိကင်းဝေးစေပါအလုတ်လိုရင်အလုတ်ပေးပါကောင်းချီးတွေပေးပါကြည့်ရှုနေတော်သူအားလုံးကောင်းချီးပေးပါဆစ်ဆိုဒီဗင်နဲ့ကွာမိသားစုများကောင်းချီးပေးပါ၏ဖခင်သင်တော်ရဲ့သင်တော်များသင်တော်ရဲ့ဓမ္မမှုတော်ဆောင်များသင်တော်ရဲ့တပည့်တော်စုများကြည့်ရှုနေတဲ့ဂီယာများမှရှိတဲ့တာဝန်ခံဆက်ဆက်မများသင်သူသင်သားများမိသားရသင်သူသင်သားများအွန်လိုင်းပရိသတ်များတော့ဖန်များနဲ့တကွာတော့ဖန်မဟုတ်သောသူများအားလုံးကောင်းချီးပေးပါရစေ။အားလုံးရဲ့နှလုံးသားမှာနှုတ်ဘတော်မြင့်ဆွဲစေကိုရရဲ့ကိနာကောင်းချီးသည့်မြန်မာပြည်နဲ့ကမ္ဘာကြီးပေါ်သက်ရောက်စေပါစစ်ပွဲတွေရပ်တန့်စေပါမိုးသီထန်စွာရွာသွန်းမှုတွေဖေရှားလျက်မုန်တိုင်းမပါတဲ့မိုးပဲဖြစ်စေပါအထူးသဖြင့်ကမ္ဘာကြီးမှာဒီယောဂသစ္စာတွေမပေါ်လာဘဲယောဂအဟောင်းအိုမီခရွန်တို့ကိုဗစ်တို့အားလုံးပျောက်ကင်းစေပါအထူးဖြင့်ကမ္ဘာမှာဒုစရိုက်တွေလည်းဖေရှားပါမကောင်းတဲ့ဘုရားသခင်မချိုက်တဲ့ဒုစရိုက်တွေဖေရှားတော်မူပါအထူးဖြင့်ဖခင်ခန္ဓာကိုယ်ကိုရောင်းစားပြီးအသက်မွေးနေတဲ့အမျိုးသမီးတွေထိုးနွန်တဲ့ကနေလွတ်မြောက်စေပါဖခင်ရဲ့လက်တော်သည်အားလုံးကိုစောင့်ထိန်တဲ့ကိုရရဲ့ကိနာကောင်းကြီးသည်အားလုံးပေါ်မှာတက်ရောက်တဲ့မိကျန်ခဲ့တာရှိရင်ယခုပြေဝစီလေယခုဆူတောင်းသောရာတို့သည်ဘုရားရဲ့အလိုတော်ထဲမှာကောင်းကြီးဖြာဖြာအားလုံးပေါ်မှာတက်ရောက်ရဲ့ online ကတင်ပြတဲ့ဆူတောင်းတာအားလုံးနားကြောင်းပါအထူးသဖြင့်မခင်လပြည့်လင်းကောင်းစွာမိဖွားနိုင်ဖို့မဆပါကိုဝင်တဲ့မိခင်နေကောင်းစွာမိဖွားနိုင်လေမိခင်နေကလေးတွေချမ်းသာစေပါအထူးသဖြင့်ဒီကနေ့55ရက်ပြည့်တဲ့သမီးလေးကရောအထူးဖြင့်ပရစ်ဆီလာကိုကောင်းကြီးပေးပါ၏မိခင်ဖခင်ရဲ့သက်တာမိသားစုပေါ်သာပြီးကောင်းကြီးပေးပါတယ်ယနေ့ဆူတောင်းတာနေအားလုံးနားကြောင်းတဲ့ကိုရောလက်တော်အားလုံးကိုဆောင်ထိတ်ပါမိချောင်းခမည်းတော်ဘုရားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဘုရားရဲ့ကျေးဇူးတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြပို့ဆောင်သောသရှင်သောဝိညာဉ်တော်ဘုရားရဲ့ကွယ်ကဆောင်မှခြင်းသည်ကြည့်ရှုနေတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့သလကောင်းဆူတောင်းကြအားလုံးပြည့်ဝစုံလင်စွာဖြင့်ကောင်းကြီးဖြာဖြာတို့သည်သင်တို့ပေါ်သို့ကာလအစဉ်မြဲသက်ရောက်သည့်ရှိတည်နေပါစေသောအာမင်
เจสุเดมาร์เองเจสุขวานอยู่ในเด็กชะตอนี้กูมองมาอารมณ์กูพยายามจีบไปว่าสิแต่ว่าอารมณ์กูจะรู้ติดชิดเด็กแต่ว่าจะรู้มีสุดท้ายปีเลยสิบาร์เองอารมณ์กูพยายามจีบไปว่าสิเปลี่ยนด้วยส่งจ้าว่าสุ God bless you all.